给我读什么意？没有屋里提高修容衣，看他爱开美瓜，屋里鞋子给啥？多少里破烂路瓜？我家伙看他里边，怕偏帮不啦？屋里多米呀，高修容衣几百里，高一点棉一百，这厚重的就能瞧你腰没变，就那么腰子也不算那么细。啊，没样的瓜，都不一件大，表示也没留吧？五瓜，看他里边上呗，看他脸啊变腰了嘛，假了，谁抢没着？哦，牛，他那秃的片，他不也高的哟？都我们提起那瓜的啦。呀，他不也高哈啦？他不说话后，书包又他不表话了。哎，好的嘞，书包又他不表话，都我熬干兄嘛，干一面一两嘛，他哎个，都妈也干的呀，都我写手机的，人男的干的越瓜。哎呦，他不也干的哟，没都我爸妈偏不看没的，底下上几年家了，谁抢没弄？好比呀，好比，大叔嘞，叫那上辈他话没，屋里都没面来变老呢。哎，大叔，我多为什么意？啊，屋里都没有，我干兄问的古董爱多为瓜。我的妈呀，我的妈呀，该呀妈呀，我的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 没路上我的妈的来宾。哈都快被他们说完了。没有没有可没有就能欧洲家里的库房被难可是你们被难呀。你要没把你下去你的。我的天哪也是个包的。啊叫外边叫外叫外可没有爬路进来边爬路进来就让我们再把你边。爬路进来他不会家里一个。没路上他不会家里事业说我的天天家里的。哎呦没路上嘛心里面他不家里工作。我的天被来。啊他不会搞哟没要呀就能爱搞哟底下少少不多就能无力就能骂个呀呀呀我来他呀等那个别弄我包了因为我把他表嘛的好吧别呀好吧别他说你就能陪他来弄我来呀可别来他呀他不会搞的狗呢他不会要嘛呗哎哎呦雷妈妈不好啊哈哈哈哈A few moments later do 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 do奶奶老家多一票，咱们高里背你啊呢？啊，你怎么？你高里我以前我没见过哦。高里乌头米哦，乌头米是嘛？我高里马他来过。啊啊，好啊好啊的，好啊好的好的。哦，背好一背的你来过，不问你票怎么过？真的话，真的话，乌头米也多啊票，第小票乌头米啊，看他少还给多。哦，好了，他说没有乌头米啊，得上马给嘛不？啊，都是嘛高里苗马他来过。哥，我来要回说背了过一高一。我哩好家里呀，家里呀，怎么样带点点八路啊，皮皮啊？我家里怎么样带多少去了？我家里有陪我怎么样带多少来过？没得了，就那都面南面了，没办法一边。但没都陪别多来说哦，就那来没得了。哦，都好呗。哎，家里我都面了头，爸妈看到我过，我要让我那边想没过。你问我，我恐怕这样哎。我哎家里他时间是大嘛，我都没有 GPS 的带海那来过。哎 ，GPS 家里的信息啊，根本说呢，他家里陪人家用来说，好这样嘛呗。啊，他说那就那下边路也一边，他妈的古木大西到外边，哎 GPS 家的信息就那会切下看几家不？那阿龙王离近了，好点嘛啦。他妈弟弟呀要变你也变。喂好了我留心摸他了过。下一表压呗。他妈这种雷仔有三元的地下没被来的也变。第三元股他不去玩来的。哎呦没少你的钱嘛他不要再看啊说没人当文戏没嘛来看。呀这种玩来看也没看啦。喂好点的过没嘛来当文戏没人敢来就多有下降没一搞的。啊这种来路撇把嘛那边。什么啊变那边嘿变那边变那边谁变那过。啊你不他不会用小路吧啊。欸什么人啊没有上海那些咖喱的没来到你都。啊那大半年我的东西咖喱啊哭那里他们要看了亚比一边。啊咖喱他们要看了亚比看了。你都骗了龙瓜。我跟你说我就能我骗你啊我东西。咖喱啊就能我东西有 GPS 打开那些店了。欸好点哩他不会骗他路就能咖喱的路嘛 GPS 的户籍是在他的。GPS 告诉你切要看到一条告诉你陪你心里的时候雷杀了就让我想要比较啊这个你又把他好一点给我考虑啊我的东西啊就让来多路啊先别别把我们拉边啊有什么先别一个别人都不能要啊没上那种屁大的瓜他不叫我的没地也带没带多一路带多一路 OK 边啊高明下就让来给没多加没一个爱心的你要给他不会拉边就让三给我的就让我们家给我们来抽到嘛说清晰用力面多了要
လေးစားရနေရာရအများကြီးပဲဗျာအိုးအိုးငေါ်တော့ပြီငေါ်တော့ပြီတချော်လဲမောင်းနော်ခယူးလဲစိုက်သွားကြပါအောင်ကွာအနေကဘေးရှိကြပါစေကိုင်းတဲ့လုံချုံပြန်ပါလာပါစေကွာကဲတပူးကြီးတချော်လားကိုင်းနာနော်ကျွန်တော်ရှယ်မောင်းတော့မှာရှယ်မောင်းတော့မှာဗျာကျွန်တော် GPS ဆဲမှာဖမ်းပြီးရပထမဆုံး location ရောဒီဂုံးတရအောက်ပဲဗျာဘယ်နေရာမှာလဲတော့မသိဘူးကဲကဲဆိုင်ကယ်ရောဒီမှာထားခဲ့ရကောင်းမှာထင်တယ်တော့ကြကျွန်တော်လာတော့သူချိုထိသွားနိုင်မယ်အေးအေးဒါဖြစ်လဲငါတို့စင်းကြရပေါ့ကွာဘာမှဖြစ်တော့လည်းမသိဘူးနေုံမြနေုံဟိုရှင်းမှာကျွန်တော်ကားတစီးလေးမြင်ရရဲ့ကားအနီအောင်ဆိုတော့ဓပူးရဲ့ကားထင်တယ်နေုံမြဒီလိုလှုပ်လိုက်ဓပူးကြီးဝင်သွားရင်အားလုံးကဓပူးကိုတန်းတိသွားလိမ့်မယ်ဗျာအဲ့တော့ကျွန်တော်မျက်နှာကိုသူမသိဘူးဆိုတော့ကျွန်တော်ခက်တီတီနဲ့ဝင်သွားလိုက်မယ်နည်းနည်းပါသွားဆက်ဆုပ်လိုက်မယ်ဗျာအဲတိတ်ကြရဆိုရှင်ဓပူးကိုပြန်လာခေါ်လိုက်မယ်ဘလို့လဲအိုးအဲ့တော့လည်းအဆင်ပြေပါရဲ့ကွာဒါဆိုတော့မင်းရင်သွားမယ်ကြည့်တော့ယူကောင်းပြီကောင်းပြီကျွန်တော်အရင်သွားပြီးတော့ဆက်ဆုပ်ကြည့်တော့မယ်ဗျာဟာကားကြီးရောအနီအောင်ဟာဟာဟုတ်တယ်ဟုတ်တယ်ဟိုမှာဓပူးပုံနေနဲ့ဟာတိတ်ကြရတာဓပူးရဲ့ကားပဲအေးအောင်မင်းပါလာလောက်ကြလဲကွာမင်းဘာတူလဲဘယ်ရောက်အောင်လဲအာကျွန်တော်ဟိုပါလေဟိုဟာဒီကားကဘာတူကားလဲမသိဘူးဗျာတော်တော်မိုက်လို့ကျွန်တော်လာကြည့်ရအေးမင်းဘူးပပိုင်ဝင်မရှုံနဲ့ကွာဒီကားကငါ့ကိုခိုးလာတာကွာငါ့ကိုမောင်ကိုဓမ္မတယောက်စီကိုရောင်းမလို့လောက်နေကြတာကွာဟုတ်တယ်အဲ့ဒါဓပူးရဲ့ကားလေကွာဓပူးရဲ့ကားဒီကောင်ကငါ့ကိုမလိမ့်တဲ့ဘက်လောက်တာခံလိုက်ရပြီကွာဒီကားကြီးကိုရောင်းလိုက်ငါ့ကိုဈေးအများကြီးရမှာကွာတထည့်ဖြစ်ကြတော့မှာအော်ဟုတ်ကျေးဇူးတင်ပါတယ်အဲ့လိုမျိုးရှင်းပြပေးရလေကျွန်တော်ခဏလေးကြည့်ကြည့်မယ်နော်ရတယ်မလားအေးအေးကြည့်ကြည့်နဲ့ကြည့်ဒါပေမဲ့အများတော့ကြည့်ကွာခဏနေဝယ်လက်တွေရောက်လာတော့မှကွာသူရောက်လာချင်းမရှိနိုင်မကောင်းကွာအဲ့တော့အမြန်ကြည့်ပြီးတော့မင်းလစ်တော့ဟောအဲကားကတော့တေးကြတယ်ဒါတပူးရဲ့ကားပဲတို့လည်းဝင်ခံပြီးတော့ပြီဆိုမိုက်တာတော့တော့မိုက်တယ်ကွာဦးလေးတူမီကရှယ်ဟုတ်လုပ်ပေးထားတာပဲကွာဟာအပေါ်မှာလည်းတပူးပုံနေတယ်အနောက်မှာလည်းတပူးတစ်စိတ်ကြီးနေကောင်းပြီကောင်းပြီဒီကိစ္စကငါတပူးယူသွားပြောရမယ်တပူးရေဟုတ်တယ်ပြောဟုတ်တယ်အဲ့ဒါတပူးရဲ့ကားပဲကျွန်တော်ဘလို့ဝင်ရှင်းကြမလဲဟိုဘောမရှင်းနေစီရမလို့ဦးကြောင်ငါဝင်ချမယ်တကယ်ဆွဲမှာလားတကယ်ဆွဲရင်လည်းချပြားလားထိကြမယ်ဟာခပြောင်းမပြေးနဲ့မပြေးနဲ့မပြေးနဲ့အာအဟာချပါပြီဟာတပူးကြီးအခုကြောက်ရလဲကြံကျွန်တော်ဘာမှမတော့ဘူးအကုန်လုံးထွက်ပြေးကုန်ပြီဗျာကျွန်တော်ခက်ခက်ငယ်ချမယ်အောင်ထင်နေရဗျာဒီကောင်ကြီးကတကယ်ငါကြောက်နေပဲဗျာအေးကွာဒီမှာလူတယောက်ကဒဏ်ရာရတော့ပြီတရောမတူသေးဘူးဟာလားဒဏ်ရာရတယ်ဆိုလို့ရှိရင်ခဏနေသူ့ကိုစေယုံကားကြီးဓာခေါ်လိုက်မယ်ဗျာအဲတယောက်တော့တက်တည်ဖြစ်ဖမ်းမိသွားမှကောင်းပါလေဟုတ်တယ်မလားအဲ့တော့ဒီလူကိုဒီမှာမထားခဲ့တော့မယ်ကျွန်တော်ကားယူပြီးလက်ကြမယ်ဗျာလာလာလာတက်သွားမယ်သွားမယ်အမြန်လားအမြန်လားအေးကောင်းပြီအိုးကဲလစ်ကွာနေုံပြကျွန်တော်ဒီကားကိုဘာမှသွားထားကြမလဲနောက်ထပ်ကား၃စီးလဲထပ်ပြီးတော့ရှာရအောင်ပါဆိုလေအေးငေါ့ရင်တော့သွားလို့အဆင်မပြေဘူးကွာငေါ့ရင်ရောမြို့ပြင်မှာငေါ့ရင်သွားရင်အဝေးသွားနေရောလိမ့်မယ်ဒါဆိုတော့လို့ဗျာကျွန်တော်အိမ်ရှိပဲခဏသွားရထားလိုက်မယ်ကျွန်တော်ဒီမှာဂိုးတောင်ရှိရလေအဲ့တော့အမှပဲဒီတစည်းသွားရလိုက်မယ်ဗျာပြီးတော့မှဂျန်တဲ့၃စီးကိုလိုက်ရှာကြပါပေါ့เออเมจอมซูกว่าไอ้ไตไม่ลุกจ่อบ่แกยောက်หวีเปียวยောက်หวียောက်หวีถ้าเจ้าไอ้เมเปียเจ้าโกดองเน่มาก้าวขณะเทท้าไล่เมโกดองเน่มาเนี่ยเจ้าก้าอย่าเวชช็อปปู่ด่าอ่ะซอดิเนี่ยหลุดไปแกดีก้าวดิมาขณะเทแกเมเปียเจ้าเอาแท้3ซี้ได้ตั้วช่ามาซอลาๆตะปูยีลาๆเฉยไม่ชิวเปียเอาแท้ GPS location ชื่อเนี่ยเอาเล็ดจ่าเมโน้ตเนี่ยเบเนี่ยเลยกว่าเอาตะเนี่ยล่ะเอาตะเนี่ยเจ้าเอาเล็บเว่ยหม่องโคชิ้นบ้าเยลั้นชาเยมาเดะเนี่ยอันเนี่ยม้าเมทีเนี่ยเปียအော်ညမျောလဲမတက်နိုင်ဘူးကွာငါတို့တော့ရှော့ရမှာပဲကွာဟုတ်ပြီဗျာဒါဆိုရင်လစ်ကြတာပေါ့ကျွန်တော်ရှယ်မောင်းပြီနော်တစ်ချကိုင်တာဗျာကိုင်တာကဲတပူးကြီးနေရာတော့ဒီနေရာပဲဗျာ GPS က location ကဒီကိုပြနေရဗျာအရင်တော့ဒီလမ်းကြားမှောင်ခိုလက်ဝဲဝဲပိုင်းလုံနေကြဗျာကျွန်တော်မှတခါလာဘူးတည်းအခုတော့ရှိသေးလားတော့မသိဘူးမှောင်ခိုလက်ဝဲဝဲဆိုတာဘယ်လိုမျိုးလဲကွာဒီလိုလေဗျာမှောင်ခိုလက်ဝဲဝဲဆိုတာလူနှစ်ယောက်ကိုလက်ဝဲထိုးခိုင်းပြီးတော့ဘေးနားနေကြက်ဝိုင်းနေပိုင်းကြက်တိုက်လိုမျိုးလောင်းကြီးထက်ကြရအောင်ပြောတာလာကျွန်တော်ဝင်ကြည့်ကြပါဟာရှိတယ်ရဲ့ဗျာရှိတယ်ဒီရပဲကျွန်တော်ပြောတာဒီနေရာပဲဟိုမှာတတိယထိုးနေကြရလားအေးငါ့ကိုထဲကိုဝင်ကြည့်ရအောင်ပေါ့ကွာငါကားဘယ်နေရာမှာဖွက်ထားလဲမသိဘူးလာဒီနေရာကတော့တေးကြရဲ့ဗျာကားတော့ဒီနေရာမှာရှိမှာပဲဟာကွာဒီမှာထိုးနေလိုက်ကြရကျန်တယောက်တစ်ယောက်ကိုရစရာမရှိဘူးအမ်ဒီမှာလုံချုံရေးရရှိရခါဒီလုံချုံရေးကနည်းမေးကြည့်ရမယ်လုံချုံရေးကြီးဟိုပါလေခုနကကျွန်တော်ကားအနီရောင်လေးတစီးလေးတွေးမိလိုက်လားလို့အဲ့ဒါဖင်နားမှာများတွေးလိုက်တာလဲလို့လုံချုံကြီးရောမြင်လိုက်သေးလားအော်မင်းပြောနေရဒီစူချင်းငွေရမယ်ကားကိုပြောနေရတယ်နေဖျားဘလို့စူချင်းငွေရမယ်ကားဟလားကျွန်တော်နားမရှင်းဘူးဗျဘာလို့ဆိုလို့ရလဲဒီလိုကွာအခုပြိုင်နေကြရဲ့လက်ဝဲဝိုင်းထဲမှာအနိုင်ရတဲ့လူကအဲ့ကားကြီးကိုရမှာကွာမင်းပြောရလေအဲ့ကားပဲဖြစ်နေမယ်ဒါဆိုရင်ဒီလက်ဝဲဝိုင်းထဲဝင်မထိုးဘဲနဲ့တခြားဒီကားကိုရနိုင်မယ့်နည်းလမ်းများရှိအောင်မလားဗျာအလူမရှိနိုင်ဘူးကောင်လေးရဲ့ဒီလဝေးပွဲမှာနိုင်တော့မှအနိုင်ရရဲ့ချန်ပီယံကအဲကောင်ကိုလက်ဆောင်ရမှာကွာ။အော်ဟုတ်ကျေးဇူးပဲနော်ရှင်းပြပေးရ။ကဲတပူးကြီးခမရလက်ချားရဲ့အတိုင်းပဲဗျာ။ဒီလဝေးပွဲမှာဝင်ထိုးလို့နိုင်တော့မှအဲကောင်ကိုရမယ်လို့ပြောနေရယ်။ဘယ်လိုလုပ်ကြမလဲ။အော်ဆိုတော့ငါတို့ဘယ်တက်နိုင်မလဲဝင်ထိုးရမှာပေါ့ကွာ။နေုံငါတို့ဝင်ထိုးလို့မရဘူးနော်။
งาวินทุลุชิมันยังไม่ได้วินทุเอซูบิโองาวันวิโอพิโอจาริเมกัวถ้าเล่าเขาจะไปเปล่าถ้าผู้ยูวินทุลุชิเนาะตัวว่าติดเชนแล้วมันไม่พอถ้าสู้จะเอาวินทุออกมาละเออไม่แม้วินทุออกมาบ่กว่าเพื่อนไหนมึงเลยไปเจอที่ก้าวอีเปลี่ยวตัวอ่ะไม่ส่งเลยเชยมาสู้ไม่มาตามวินยังไอ้ชีเขาไปเปล่าเขาไปถ้าสู้เนี่ยจะเอาเสียงตัวไปเล่าไม่เปล่าแค่ลงจงยี่จะเอาที่เล่าไว้ผมมาวินใจไม่เปล่าพะเหี่ยวไม่เตะใจแล้วกว่าที่มาไฟได้ยี่เนาะลงมาสู้ยี่ชีอ่ะกว่าเออเมย์วินเปลี่ยนรูปพี่บ้างมั้ยล่ะตะไคร้อัตบ่าถอดตัวออกมั้ยตะไคร้ชิมนี่บาเนี่ยเปียสะยิงน่ะตวินไล่เด้อจนพี่เองวินทูมั้ยเอ๊ะถ้าสมมุติเมย์เนี่ยบ่มาเว้ยกัวงาซิยงกาวจูขอพี่ได้มั้ยจ้าล่ะอะมะดิทูนี่จ้าจ๊อกเสียลั่นเสียเว้ยเนาะเปเปเนี่ยทูนี่จ้าตวยเลยออกมาอ้ายอีเว้ยฮู้ผิดมาผิดบ่มั้ยล่ะกัวมาตัดไหนงาดีกาวอย่าบัวดีนี้เว้ยชื่อออกมาเว้ย A few moments later อารมณ์เมอคูแห่จ่าละเดเปลี่ยนเว้ยဝင်เอาอตักเงินเนี่ยกองนี้เตียวเว้ยဖြစ်ပါတယ်ဗျာသူโชမဲ့သူ့ရဲ့ပြိုင်ဘက်ကတော့ဂျင်းထရိနာကိုဗလာကြီးပဲဖြစ်ပါတယ်ဗျာလက်ကုတ်တီးပေးကြပါဦးစမွေအော်ဘီနီကွာချောချောချောမင်းနှောင်းချကွာနှောင်းချငါအော်ဘီနီကွာ fight ရလာခဲ့ကွာလာခဲ့မင်းတတိရှင်ရှေတိုးခဲ့ရှော့ကွာတလုံးရမကြောက်ရင်လားရှေတိုးခဲ့နေကွာလာစားမှာလာစားမှာမင်းတို့ကလေးတွေကရှော့ကွာအပြမလုံးနေတော့လုံးမယ်နော်ဟေးလူဟေးလူဟေးလူနားတယ်ဗျဟာရှော့ကွာရှော့ရှော့ဟာဗလိုက်ဟာဗလိုက်ထိုးလို့မရဘူးဟာရှော့ရှော့ကွာဟာဟာဟာမင်းထိုးသားမှာကွာထိုးသားမှာကွာဟာဒီဗလိုက်ကတော်တော်မာလာပဲကွာအာရှော့ကွာရှော့မလုံးနေနော်ဟေးလူဟေးလူလုံးမယ်နော်လုံးမယ်နော်လုံးမယ်နော်ဟေးလူနားတယ်ဟာလုံးမယ်လုံးပါတော့ပေါ့တပူကြီးတော့ပေါ့တော့ပေါ့ဒီလိုလေးကျွန်တော်မနိုင်တော့ဦးနေနေရှော့ကွာအထုံးမရောက်ကထုံးလို့မရောက်ရှော့ကွာရှော့ရှော့ကွာရှော့မင်းပြီးပြီလားမင်းပြီးပြီလားမင်းပြီးငားလည်းပဲမင်းပြီးငားလည်းပဲတပူကြီးဘယ်လိုလုပ်ရမလဲကျွန်တော်ဒီလိုထုံးလို့မရောက်ဖြစ်နေရဲ့ဗျထုံးလို့မရောက်ဖြစ်နေရဲ့ဟေးမင်းလက်သီးနဲ့ထုံးလို့မရောက်ရင်ဝင်းတုံးနဲ့ပိတ်ရိုက်ွာဒီမှာဝင်းတုံးရောက်ရော့ပန်းတော့ဟာဒီမှာဝင်းတုံးရပြီဟာခမရသိပြီဟောလွယ်တယ်ရှော့ရှော့ကွာဟာဘုရင်တော့နေမဖြုံးခါလာစမ်းမလာစမ်းမဩယောက်လာစမ်းမလာစမ်းမရှော့ကွာဟာဒီပလာရဲ့တတော်မာတာပဲခါတတော်မာတာပဲရှော့ကွာရှော့ကွာအမလေးဟာမေ့သွားပြီထင်တယ်အာပြန်ထလာသေးရလားချိန်ချိန်ရိုက်တယ်ကွာပြန်မထနေဩယောက်မေ့ရောမေ့သွားပြီထင်တယ်ပြန်မထနေတော့ဟဲ့လူဟာသွေးအောင်ထွက်လာပြီကျွန်တော်နိုင်ပြီလားဗျာနိုင်ပြီလားခုတစ်ခေါက်မှာချန်ပီယံဆုကိုဆုခူးသွားတဲ့သူကတော့ခရမ်းရောင်အင်ဂျီနဲ့စမတ်ဆိုတဲ့ကောင်လေးပဲဖြစ်ပါလေဗျာအားလုံးပဲလက်ကောက်တီဗီအားပေးကြပါဦးဟေးဓမ္မငေါကုံကဓမ္မငေါကုံဝိုက်တယ်ကွာမိုက်တယ်မိုက်တယ်ဟာတော်ပါသေးရဲ့ဗျာကျွန်တော်ချွေးရောင်ပြန်သွားပါပဲဒီမှာမေးစီမှာလည်းညိုမဲကြီးဆွဲကုန်ပြီဟူးကဲကဲတပူရဲ့ဘေးကိုဗျာကျွန်တော်ဒီချိုးဝိုင်းနဲ့ထွက်ချင်နေအားကဲလုံချုံရေးရေးဘလို့လဲဗျာကျွန်တော်လည်းတော်တော်လေးမောသွားပြီဘလို့လဲကျွန်တော်ကောင်းကိုကျွန်တော်ကိုပေးလို့ရပြီလားအေးပေးလို့ရပါပြီကွာပေးလို့ရပါပြီအဲနေုံနေုံငါကိုတောင်နေရည်တော့ထုတ်ပေးမယ်ကဲရပါပြီကွာရပါပြီမင်းတို့စုရရဲ့ကားဒီကားပဲကွာဘလို့လဲသဘောကျရည်လားတပူကြီးဘလို့လဲဗျာဟုတ်လားဒါခမရကားလားဟေးဟုတ်တော့ဘောကွာဟုတ်တော့ဘောအဲ့တော့ငါကားပဲကွာဟုတ်ဟုတ်သဘောကျပါပြီဗျာသဘောကျပါပြီဒါဆိုကျွန်တော်ဒီကားရှူသွားရင်နော်ဦးလေးကဲတပူကြီးတက်ဗျာတက်ကျွန်တော်လစ်ကြမယ်လစ်ကြမယ်နောက်ထပ်ကားနှစ်စီးကြံနေရဟုတ်တယ်မလား။အိုးဟုတ်တယ်နှစ်စီးကြံနေရကွာ။အဲ့နှစ်စီးကငါ့ကိုလိုက်လျှော့ရအောင်မယ်။ဒီကားရောက်ရှယ်ပဲဗျာ။တော်တော်မိုက်တယ်ဗျာ။ခေါင်းဝေါ်မှာလည်းခမရပုံကြီးနေပါလား။ရှယ်ပဲဗျာရှယ်ပဲ။ဒါဆိုကျွန်တော်တို့ဒီကားကိုကျွန်တော်အိမ်ကိုတောင်ထဲမှာတွားပြန်ထိလိုက်အောင်မယ်နော်။ဟေးကောင်းပြီကောင်းပြီတွားထိလိုက်တွားထိလိုက်။ Okay ဗျာဒါဆိုလည်းလစ်ကြတာပေါ့။ကဲရောက်ပြီပြိုးရောက်ပြီရောက်ပြီ။အမလီရှာရိုက်ဒီမှာပဲထိုးခဲ့လိုက်တော့မယ်နော်။လာလာလစ်မယ်လစ်မယ်လစ်မယ်။နောက်ထပ်နှစ်စီးကြံနေရဗျာ။အချင်းကတိတ်မရှိတော့ဘူးမိုးချုပ်တော့မယ်။ဟေးဟုတ်တယ်ကွာ။ညာမိုးချုပ်သွားရင်ငါ့အတွက်လည်းလိုက်လျှော့ရအောင်ပို့ခတ်လိုက်မယ်ကွာ။ဒီကောင်လေးလည်းငါ့ကိုရောင်းစားရင်ရောင်းစားပြီးနေတော့ပြီကဲကဲလွတ်ကြမယ်လွတ်ကြမယ်ဒီကောင်ကျွန်တော်နေရာအတိအကျမသိဘူးဗျာဒီနေရာလို့ GPS ဆိုင်မှာပြနေရပဲအာတနေရာမောင်းရှိမှာပါဗျာအေးတခြားလိုက်ချောက်ကြည့်ပါဦးကွာတနေရာမောင်းရှိမှာပါကွာဟာနေုံနေုံတပူကြီးဟိုရှိမှာဟိုရှိမှာလူကြီးဗျာဒါမောင်းခိုးတင်သွင်းတဲ့တင်မောင်းဟောင်းပဲဟေးဒါဆိုရင်ဒီကောင်လေးငါ့ကိုရောင်းစားဖို့လုပ်နေကြတော့ပေါ့ဟုတ်ပဲထင်တယ်ဗျာကဲစင်းမောင်းကျွန်တော်မှန်ဘလူးနဲ့တခြားကြည့်လာအောင်မယ်ဗျာအာဟုတ်ကြပေါ့ပြဟုတ်ကြပေါ့တင်မောမှာကားအနီရောင်ပြအဲကားပဲဖြစ်နေမယ်တေးကြရင်ဒီကောင်လေးဒီကောင်ကိုနိုင်ငံရောက်ရောင်းစားဖို့လုပ်နေကြဒေါ်ဆိုလေငေါဝေရှင်းလိုက်ကြပေါ့ကွာကဲโอเคပြ Let's go တက်ပြစ်တဘူးရေးပြစ်တာအဲကောင်တို့ဆွဲရှော့ကွာမင်းတို့ကမင်းတို့ကဟမ်
မင်းတို့ကသူများအကောက်ဘယ်ဦးပြန်ချလာလဲကျောက်ပိုင်ပြားကျောက်ပိုင်မလုံရဲဘောပြားမလုံရဲဘောဘယ်ဦးမလုံရဲဘောတဲ့ဟာငါတို့ဘာထင်နေလဲမင်းတို့ကဟဲလူကျွန်တော်ခမားကိုမေးမယ်ဟိုတင်းမောက်ကကားနီအောင်ရတပူးရဲ့ကားဟုတ်တယ်မလားဟုတ်ပါရဲ့ကွာဟုတ်ပါရဲ့ဟုတ်ပါရဲ့အဲကောင်ယူပြီးမင်းတို့သွားပါတော့ကွာငါ့ဘောဘာမလုပ်ပါနဲ့ကွာဘယ်ဦးဘာမလုပ်ပါနဲ့လဲခမားကိုအဲ့လိုနောက်တစ်ခါဒီလိုဒီတိုင်းထုတ်ထားမယ်ဆိုရင်ထက်ခိုးနေအောင်ပါပဲကဲတပူးကြီးကျွန်တော်တို့ကားယူပြီးတော့လစ်ကြရအောင်ဗျာဒီမှာနည်းနည်းရဲရောက်လာရင်ပြဿနာဖြစ်ကုန်နေပဲဗျာကြည့်ရတတိယမေးကုန်ပြီထင်တယ်နောက်ထပ်တစ်စီးတဲ့ကျွန်တော်တို့လိုက်ရှာအောင်ပါဆိုတော့ချိန်တိတ်မရှိဘူးဗျာဟာတင်းမောကဒီဘေးရက်တက်လို့ရလားမသိဘူးငါတက်ချစ်တော့မယ်โอเคရပြီရပြီအာဟုတ်တယ်ကွာဒီကားပဲတေးကြတယ်ဒီမှာတပူးရဲ့ပုံတွေအများကြီးပဲကတ်ထားတာဆိုဟုတ်တယ်ဒါတပူးရဲ့ကားပဲကဲလာပြိုးလာလာလာလစ်ကြမယ်လစ်ကြမယ်ကျွန်တော်တို့နောက်ဆုံးတစ်စီးလဲသွားပြီးရှာရအောင်ပါဆိုတော့ချိန်တိတ်မရှိဘူးဗျာအေးထုံးစံတိုင်းပဲအမြန်တော့မုန်းဝအမြန်တော့မုန်းမယော A few moments later ကဲတပူးရဲ့ညနေအောင်စောင်းလာပြီဗျာမကြခင်နေဝင်ပြီးမိုးချုပ်တော့မယ်ကျွန်တော်တို့ဆွတ်တော့မြောက်ကားလဲခုထိရှာမတွေ့သေးပါလားဗျာအေးကွာကြည့်ရဒီကောင်တွေငါ့ရဲ့လေးစီးမြောက်ကားကိုရောင်းစောလိုက်ပြီထင်ပါရဲ့ကွာအမ်ဖြစ်တော့ဖြစ်နိုင်နေဗျာကျွန်တော်လည်းမပြောပြတတ်တော့ဟောဟိုရှိမှကျွန်တော်တို့ကားရှိုးမြောင်းတော့ပြန်ရောက်လာပြီဗျာဘာဆက်လုပ်မယ်စဉ်းစားလဲအေးဘယ်တော့နိုင်မလဲကွာလေးစီးမှငါ့ကို30ရောက်မှပြန်ရှာတွေ့ရဆိုစိုးတော့မစိုးပါဘူးကွာအဲ့တော့တစည်းရောက်ထောက်လိုက်ပါကွာငါလည်းနှမျောနှမျောပဲမယ်အမိုးချုပ်သွားရင်လည်းရှောင်းမှပို့ခတ်နေမှာကွာโอเคโอเคဒါဆိုကျွန်တော်ကားရှိုးမြောင်းတော့ပဲတွားချလိုက်တော့မယ်နော်ဒါဆိုကျွန်တော်တို့နှုတ်ဆက်ကြရပါဗျာဦးလေးတုံးမီဦးလေးတုံးမီအလို့တုံမီရေအော်ဆိုင်တော်မှသူပြိတ်တော့မယ်တင်နေဦးလေးတုံမီရေကျွန်တော်ပြန်ရောက်ပြီဗျပြန်ရောက်ပြီဟာဟျောင်းကြီးပြန်လာကြပြီလားကွာဘလို့တော့ကားကြီးရှာထွေးခဲ့ရလားကားတရောရှာထွေးခဲ့ရဗျဒါမဲ့၄စီးမှ၃စီးပဲပြန်တွေ့ရတစည်းရောပျောက်ချင်းမလားပျောက်သွားပြီဗျကျွန်တော်လည်းတနေ့ကုန်လိုက်ရှာနေရဗျအခုထိကိုရှာမတွေ့ဘူးဟုတ်တယ်ဦးတုံမီရေကျွန်တော်လည်းနှမျိုးနှမျိုးဗျ၃စီးဆိုလဲ၃စီးပေါ့ဗျဘယ်တက်နိုင်မလဲဟုတ်တယ်ဗျဘယ်တက်နိုင်မလဲဗျကျွန်တော်လေးစီးမှ3စီးပြန်တွေ့ရဆိုတော့စိုးတော့မစိုးပါဘူးထအောင်မှကျွန်တော်ကြီးအတက်လူပြီးတော့မနေ့ပြန်ရှာလာဗျအဲ့တော့ဘယ်တက်နိုင်မလဲဗျရှားရဲ့3စီးပဲပြန်ယူအောင်ပါပေါ့ဟာနေပါအောင်ဟိုအောင်ပါဟိုအောင်မှာကားစီးပဲဗျတပူးကြီးတပူးကြီးလာချိပါအောင်ဗျဟေးဟုတ်တယ်ဟုတ်တယ်အဲ့တော့ငေါကောင်းပဲကွာငေါကောင်းပဲလူတို့ပြီးတော့ဒီကိုရောက်အောင်လည်းမသိဘူးကွာအေးငါချင်တော့ဓမြဒီကကားလေးစီးအောင်မှလာပြီးတော့ဓမြတိုက်တာဆိုဒီကောင်ကြီးမနိုင်မနေနဲ့ပဲအမြန်တုံးတုံးထွက်သွားရလို့တစည်းတို့ဒီမှာခဏပေါက်ခဲ့ရင်နေကွာဖြစ်နိုင်နေဗျကျွန်တော်တို့ကလည်းသူ့ကိုသွားရှင်းလိုက်ပြီဆိုဒီမှာဒီကောက်ကိုပြန်လာယူမဲ့လူမရှိဘူးဖြစ်သွားတယ်နေဘောပြတော်လေးရောပေါ့ကွာငါကောက်ဒီစီလုံးပြန်ရလို့ကဲကဲဒီကောက်ကိုငါ့ကိုအောက်ဆင်းယူလိုက်ကြမယ်ကွာဟာတော်ပါသေးရဲ့ဗျာလေးစီလုံးပြန်ရှာတွေ့လို့ပဲမဟုတ်လို့ရှိရင်ကျွန်တော်တော်ဝင်မกินဘူးလို့ကျွန်တော်ခံစားနေရတာဗျာဟာဒီကောက်ကမိုက်လိုက်လားဒီမှာဓပူးအိတ်နဲ့ပုံနေပါရဲ့နဲ့အာလမ်းနေနော်အာဒီမှာလည်းအသေးလေးအသေးလေးအာလက်ကအသေးလေးပေးနေမိုက်တယ်ဗျာခမားကရဲ့၄စီးလုံး share ကြီးပဲဒီကိုင်းဆို Formula 1ပြိုင်ကားရအတိုင်းပဲဗျာနော်ဘောလေးကွာမင်းမောင်းကြည့်ရင်တော့မောင်းကြည့်ရင်လည်းမောင်းနေကွာဟို3စီးလဲငါမင်း9000နဲ့ကိုလိုက်ယူသွားမှာဆိုမင်းဒီကောင်းကိုမောင်းပြီးတော့9000နဲ့မှာသွားဆောင်နေကွာဟာဟုတ်ပြီဗျာဒါဆိုကျွန်တော်ဓာကြီးမောင်းသွားပြီနော် share ပဲဗျာမိုက်တယ်မိုက်တယ်ကဲဦးလေးတို့မီကျွန်တော်သွားပြီဗျာအေးအေးခရူးဆိုင်လည်းမောင်းသွားအောင်ကွာဘာဖြစ်ဒီနေ့ငါ့ကိုကူညီပေးရမင်းကိုကျေးဇူးတကယ်တင်ပါတယ်ကွာမဟုတ်ရင်ငါဆိုင်တော့တမဲပြတ်ပြီကွာရှားပါပြီဗျာအေးစီအေးစီလစ်ပြီနော်လစ်ပြီလစ်ပြီပြောင်ကြီးကားရရှယ်ပဲကွာလောကောင်ငါပြိုင်ကားမောင်းတာဝင်ပြိုင်နေတဲ့အတိုင်းခံစားနေရရဲ့ဟာတော်တော်လေးမြန်နေကွာကဲနောက်ဆုံးတော့ကားလေးစီးလုံးစုံသွားပြီကွာဒီနေ့ငါ့ရဲ့မရှင်နဲ့အောင်မြင်သွားပြီဆိုအမလီညကျရင်တော့လမ်ဘောက်ကိုခေါ်ပြီးတော့ဂိမ်းဆိုင်သွားပြီးတော့ဂိမ်းသွားဆော့ရမယ်ကွာကဲငါကားလေးစုံတော့ပြင်ထုတ်ယူသွားပြီကွာလောကရှယ်ပဲကွာအယောင်ဆုံးသွေးစုံနဲ့ကားမော်တဲ့မျိုးစုံပဲဘလို့လဲကွာအားလုံးပြင်ဆင်ပြီးသွားပြီတော့ငါယူသွားလို့ရပြီတော့ဟာရပါပြီဗျာရပါပြီဒီမှာအားလုံးဝယ်ဒီပဲဗျာယူခြင်းယူသွားတော့ရပြီဥတုံမီပြောလို့ပဲကွာဘာဖြစ်ငါမင်းကျေစုကြောင့်တော့ဒီကားကြီးကိုပြန်ရတာကွာမင်းတော့မကူချင်ငါတယောက်တည်းဆိုရင်တိုင်ဖက်နေမောကျေစုတင်ပါရဲ့ကွာကျေစုတင်ပါရဲ့ရပါပြီဗျာမလို့ပါဘူးကျွန်တော်တို့ကဒါလေးကတေးဖွဲ့ပါဟဲ့ဟဲ့ဟဲ့အားလုံးမဲ့ဒီဗီဒီယိုလေးကိုတဘောကြရင်တော့ like လေးနေပေးခဲ့ကြပါဦးကျွန်တော် channel လေးကိုလည်း subscribe မလုပ်ရသေး subscribe လေးလုပ်ပေးတော့ကြပါဦးကျေစုအများကြီးတင်ပါရဲ့ကျွန်တော်တို့ဒီတဲ့ပိုကောင်းတဲ့ video မျိုးပြန်ဆုံတွေ့ကြပါမယ်အားလုံးမဲ့ see you ဗျာ Fight!